သလီဇာဘာဒီကနေ့ဧပြီလ9ရက်နေ့နရင်းစရာတည်င်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်အားတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မန်အောင်းမှာအီအီကိုအလိုမရှိတဲ့အကြောင်းစစ်ကောင်စီကဒေသခံတွေကိုဖိအားပေးကန့်ကွက်ခိုင်းနေတဲ့သတင်း။မွတ်စလင်တွေစစ်မှုထမ်းဖို့ညှင်းဆိုရင်နိုင်ငံတကာအထောက်ပံ့တွေကိုဖြတ်တောက်မယ်လို့ချင်းချောက်ပြီးစစ်သားစူဆောင်းနေတဲ့သတင်းနဲ့ စစ်မှုထမ်းဖို့စီယုံနဲ့တန်ကုတ်ကကြီော့အုစုအွှွှတ်ချီမုံကိုရခိုင်တစ်တော်ကဖန်စီသွားတဲ့တည်ရက်ပါဝင်ထူးခြားတဲ့တည်ရင်တွေကိုတင်ဆက်ပြီးတော့မှဖြစ်ပါလေ။မဲအောင်မျိုးနေမှာရခိုင်တစ်တော် EE ကိုအလိုမရှိတဲ့အကြောင်းစစ်ကောင်စီကဒေသခံတွေကိုအတင်းဖိအားပေးပြီးကန့်ကွက်ဖို့ခိုင်းနေတယ်လို့တည်ရင်ရရှိပါလေ။မဲအောင်မျိုးတွေကတစ်ပုံကြီော့အထေကိုဧပြီလ9ရက်နေ့နေလီနနာရီလောက်က စီမံဘုံမူကမောက်တောင်စခန်းကဘူဝပါဝင်စစ်ကောင်စီအင်အား300လောက်ဝင်ရောက်လာပြီးကြေးရတားတွေကိုအစီဝေးခေါ်ယူပြီးတော့အီအီကိုအလိုမရှိကြောင်းလက်မှတ်တွေရေးထုတ်ခိုင်းနေတယ်လို့ဒိသခဏ်တွေကနရီဇရာကိုပြောပါရီအဲ့ဒီတစ်ပုံကြေးရမားပြီးခဲ့တဲ့ရက်ပိုင်းကစစ်ကောင်စီကိုအလိုမရှိကြောင်းစာရီကတ်ကြတယ်လို့သတင်းတွေထွက်ပေါ်လာခဲ့ပြီးစစ်ကောင်စီစစ်ချောင်းဝင်ရောက်လာပြီးတော့ရခိုင်တပ်တို့အီအီကိုအလိုမရှိကြောင်းကက်ကွက်စာရီကတ်ခိုင်းခေတာလို့ဆိုပါရီ မဲအောင်မျိုးမှာစစ်မှုထမ်းပေလူဦးရေစည်းကောက်ခံခိုင်းပြီးရပိုင်အတွင်အသက်60နှစ်ကနေအသက်90ရွေးအမျိုးသားတွေစစ်မှုမှန်းလို့ရတဲ့အတွက်ခပြေးတင်းဆောင်နေကြရပြီးထွမ်မပြေးပြ်ကြန့်ရှိနေသူတွေကစွရင်ကြောက်ကြမှုတွေနဲ့နေထိုင်နေကြရတယ်လို့လေဒေသခံတွေကပြောပါသေး။စစ်ကောင်စီဟာရခိုင်ပြည်နယ်မြောက်ပိုင်းကမြို့နေတွေကိုအေးအေးကိုပေးလိုက်ရတဲ့အတွက်ကြောင့်တောင်ပိုင်းကမြို့နေတရှို့မှာအရဲသားတွေကိုအကြောင်းမဲ့ဖမ်းဆီးစစ်ဆေးတာ လနဲ့ကြီးတွေ ਨੇ ရံတမ်းပြခတ်တာစစ်မှုထမ်းဖို့ဖြားပီးခေါ်ယူတာတွေလုတ်ဆောင်လာနေတယ်လို့ရခိုင်ရေးလှုံ့ရှားသူတွေကတုံ့တက်ပြောဆိုကြပါတယ်စစ်တွေမြို့နေကမွစလင်ကြီးတော်တွေမှာစစ်မှုထမ်းဖို့စင်ခေါ်ခိုင်းတာတွေရှိနေပြီးညှင်းဆန်လို့ရှိရင်နိုင်ငံကကပေးထားတဲ့အထောက်ပံ့တွေကိုဖျက်တော့မယ့်အပြင်ငွေ9000ပေးရမယ်လို့စစ်ကောင်စီကချင်းချောက်နေတယ်လို့ဒေသခံတွေကပြောပါတယ် စစ်တွေမြို့နေဘူမေအုတ်စုចောင်းတကာအုတ်စုကတိတော်အုတ်စုတွေထေကမုစလင်ကျေရဆေရကျော်ကရွာလူကြီးတို့ချို့ကနေတဆင်းလူ widetilde ခေါ်နေတာလို့မုစလင်အကြီးအကဲလို့ရှိတဲ့သူပြောက်ကနရင်ဇရာကိုပြောပါရီအခုချိန်မှာအေရီကျေရတွေကစစ်မှုထမ်းဖို့ခေါ်ဆောင်ခံရတဲ့မုစလင်လူငယ်ပေါင်းဟာ400လောက်ရှိသွားပြီလို့ပြောကြပြီးမယ်အရင်အတွက်ကိုတော့နရင်ဇရာတဲ့င်းဌာနကတိချာအတည်ပြုနိုင်တာမရှိသေးပါဘူးဒါအပြင်စစ်မှုထမ်းသူတွေနဲ့ မိသားစုဝင်တွေကိုနိုင်ငံသား CCG ကပြလုပေးမီလို့ပြောပြီးမလုံပြီးခွာဆောင်နေတာလို့မု슬င်အကြီးလို့ရှာသူကစပြောပါရီသက်ကြီးပြင်းဒုက္ခသည်စခန်းက49ယောက်ခွာဆောင်သွားပြီး9ယောက်တည်တော့တာကြောင့်တည်ထားတဲ့သူတွေအထေကတယောက်ရဲ့အင်ကိုတော့ငွေကျပ်2သိန်းနဲ့ဆန်တိတ်လာပေးသွားတယ်လို့မု슬င်ကြီးရော်သားတယောက်ကပြောပါရီမု슬င်ပညာတတ်လူကြီးတချို့နဲ့စစ်မှုမှန်းလို့သူတချို့ဟာ niye sunkwa twa pi tin shao ni ja ya re lo le tu ga set pyo ba re tanggo myu ni ma sim mu than bo sei yong ni re ji yo o su o choe yi mu ti ya ko ma ni ga ra kai det do ee ee ga phan si twa re lo ti ya ba re phan si kan ge ya tu ha we te o su o choe yi mu phit pi ma ni ga nyet ni 6 na yi wan jin law ga we te ji yo ga ni aing ma ရခိုင်တတော်တပ်ဖွဲ့ဝင်တွေလာရောက်ဖန်ဆီးခေါ်ဆောင်သွားတာလို့တောင်ကုန်ဒီတာခန့်တယောက်ကပြောပါရီအုတ်ချုပ်ရီမှုဖန်ဆီးခန့်ရတာဟာပြည်သူ့စစ်မှုထမ်းစုဆောင်ရေးကိစ္စတွေနဲ့ပတ်သက်နိုင်တယ်လို့လေတောင်ကုန်မျိုးခန့်လူကြီးတယောက်ကပြောပါရီတောင်ကုန်အပအဝင်စစ်ကောင်စီထိန်ချုပ်မှုအောက်ကမျိုးနေတွေမှာပြည်သူ့စစ်စုဆောင်ရေးကိစ္စတွေကိုစစ်တဲ့ရညွန်ကြားချက်အရရဲကြီးအုတ်ချုပ်ရီမှုတွေကအ धिक တော်ဝင်ယူလုကင်နေတာလို့မျိုးခန့်တွေကပြောပါရီ တန်ကုန်မျိုးပေါ်ရက်ွက်တွေကပထမအထုပ်အအနေနဲ့အင်းအား90လောက်ပေါဝင်ပေပြည်သူ့စစ်အဖွဲ့ကိုဖွဲ့စည်းရမေလို့စစ်ကောင်စီကဧပြီလ9ရက်နေ့မှာမျိုးပေါ်ရက်ွက်တွေကအုတ်ချုံမှုနဲ့ယာယီမှုတွေကိုစက္ကခ9အတွင်းခော်ယူညွှန်ကြားထားတယ်လို့သိရပါရည်။ဒီကိစ္စရှိတာတွေရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်။ စက္ကန့်စီရဲ့ပြည်သူစစ်မှုထမ်းတင်းတန်းအပစင်တစ်ကိုနိုင်ငံတော်ဝန်ကစစ်တင်တဲ့အကြောင်းတွေမှာမနေ့ကဧပြီလ10ရက်နေ့ကတင်းတန်းစက်တင်ဖြန့်လေးလိုက်ပြီလို့ကြေရင်းသတင်းတွေအားသီးရပါပါတယ်။ပထမအချင်းစစ်မှုထမ်းတင်းတန်းအပစင်တစ်ကိုရန်ကုန်မန္တလေးအ ia ဝရီမြပြည်တော်ပဲခူးမကွေးစကိုင်းမွန်ပြည်နဲ့ရှမ်းပြည်နယ်တောင်ပိုင်းကစစ်အခြေခံတင်းတန်းကြောင်နဲ့တမ်းမြင့်တင်းတန်းကြောင်တွေမှာဖြန့်လိုက်ခဲ့တယ်လို့သိရပါပါတယ်။ မိမိသဘောဆန္ဒအလျောက်စီးရင်ပေတွင်းလာတဲ့လူကြီးတွေပြည်သူစစ်မှုထမ်းတင်တဲ့တဲ့ရောက်လာတာလို့စစ်ကောင်စီကဆိုထားပြီးမယ်တင်တန်းမှာတက်ကြီးပိုင်းတွေပါဝင်တယ်လို့စစ်မှုမထမ်းလို့သူတွေအစာငွေယူပြီးလိုက်ပါလာသူတွေရှိတယ်လို့လည်းပြောရပါတယ်အဲ့ဒီအပစင်တစ်မှာတဲ့ရောက်နေတဲ့တင်တန်းသားအကြီးအွဲ့အတီကြကိုတော့စစ်ကောင်စီကထုတ်ပြန်တာမရှိပေမဲ့ပထမအကျင့်စစ်မှုထမ်းအပစင်တစ်ကိုစစ်တင်တန်းအကြောင်း15ကြောင်းမှာဖွင့်လက်ထားတယ်လို့ဒေသရင်းတတင်းတွေကဆိုပါတယ် စစ်မှုထမ်းဖို့အတွက်နိုင်ငံတော်ဝန်ကလူငယ်တွေကိုအုတ်ချွေးမှုတွေကမေးနိုင်ရွေးချေတာတွေရှိတယ်လို့မတရားဖန်ဆီးခေါ်ဆောင်တာတွေလေးရှိနေပြီးစစ်တင်တဲ့မတက်ရှင်တွေလူငယ်အများပြားဟာထိုင်းနိုင်ငံအပအဝင်ပြည်ပနိုင်ငံတွေကိုထွက်ပြေးတင်းရှောင်နေကြရတယ်လို့သိရပါတယ်။လက်ရှိနိုင်ငံရဲ့အခြေအနေအရပြည်သူအလုံးပါတဲ့အမျိုးသားစစ်မှုထမ်းစနစ်မချစ်မနေကျင်သွုံးဖို့ဆောင်ရွက်ရတာလို့စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်စော်မင်းထွန်းကဖိဖွာလာစီရဲ့နေမှာပြောဆိုထားပြီး အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့စစ်ကောင်စီကပြည်သူတွေကိုအကြမ်းဖက်လို့ရတဲ့တွေမှာအတ္တမပါဝင်စီခိုင်ဖို့နဲ့လူသားတိုင်းကအဖြစ်အုံရှာဖို့ပြည်သူ့စည်းမှုထမ်းဥပဒေကိုအသက်သွင်းလိုက်တာလို့ဖိုင်ဖိုင်လာ၂၄ရက်နေ့မှာကြညာချက်ထုတ်ပြန်ပြောဆိုထားပါရှင်။ငရကတိတည်နှုတ်ပေါအနည်းငယ်ကတော့အိန္ဒိယအစိုးရဟာမြန်မာနဲ့ထိဆက်နေတဲ့နေနမိတ်တွေကိုကာကွယ်ဖို့နဲ့လုံခြုံဖို့အကောင့်ဖြေဖို့နေပြီး မြန်မာနိုင်ငံကိုလေးငှချိုင်းနဲ့တည်ငီတဲ့အခြေအနေစီးအငြင်းဆုံးပြောင်းရောက်ဆေးခြင်းတွေလို့ဝင်းကြီးချုပ်နရင်ဒရာမိုဒီကအဆန်းတ ሪ ဗျူသတင်းထံဌာနနဲ့အင်တာဗျူးမှာမနေ့ကပြောကြားခဲ့ပါတယ်။အိန္ဒိယအဆိုအရဟာမြန်မာနိုင်ငံနဲ့ထိဆက်နေတဲ့ညီနမိတ်တွေကိုကာကွယ်ဖို့နဲ့လုံခြုံဖို့အစီအမံအပြားကိုအကောင့်ဖြောနေတယ်လို့လေနရင်ဒရာမိုဒီကပြောပါတယ်။မြန်မာနိုင်ငံနဲ့ထိဆက်နေတဲ့အိန္ဒိယနေဆက်တွေလုံခြုံစေဖို့ မြန်မာနိုင်ငံဘက်ကနေဆက်ဖြစ်ကြစဉ်ဝင်လာတာတွေကိုတာစီကကွေဘိုးအတွက်အိန္ဒိယအစိုးရအနေနဲ့ဆောင်ရွက်နေတဲ့လှုပ်ဆောင်မှုအစီအတွေကိုမိုဒီကထုတ်ဖော်ပြောကြားခဲ့တာလေးဖြစ်ပါတယ်။အိန္ဒိယနဲ့မြန်မာကြားလူလက်ဆော်လှူချသွားလာမှုတွေကိုရပ်ဆိုင်းခဲ့တာ၊အိန္ဒိယမြန်မာနေဆက်မှာနေချားဆောင်တက်တွေတိုးမြင့်ချထားတာ၊လုံချော်ရေးအဖွဲ့အစည်းတွေအကြားနီနီကက်ကက်ပူပေါင်းညီနိုင်ဆောင်ရွက်တာအိန္ဒိယမြန်မာနေဆက်တခြားဖြစ်နိုင်ခြေရှိတဲ့နေရာတွေမှာခြံစည်းရိုးတွေကာရင်တာ စတာရီကိုမူဒီကထုတ်ဖော်ပြောကြားခဲ့တယ်လို့လည်းသိရပါဗျ။အိန္ဒိယနိုင်ငံကပြည်နယ်2ခုဖြစ်တဲ့မီဇူရမ်မဏိပူရာနာဂလန်းနဲ့အရုနာချယ်ပရာဒက်တို့ဟာမြန်မာနိုင်ငံနဲ့အခြေ1,643ကီလိုမီတာနေနမိထိဆက်နေပါဗျရှင်။နရိဇရာတည်င်းဌာနကြီးဤစဉ်တည်င်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့တည်င်းတွေကိုဆက်ပြီးတင်ဆက်ပြီးတော့မှာဖြစ်ပါလိမ့်။ သမရုံးနရီစရာကထုတ်လွှင့်နေတဲ့တင်ပြတွေကို www.narisara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်နရီစရာရုပ်သင်ကိုကြည့်ရှုအားပေးခဲ့ကြရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အားလုံးအကြမ်းမှွှန်လန်းကြပါစေရှင်